ခုပြောမယ့်သင်ခန်းစာလေးကတော့ပုံဟောင်းကိုပြင်တဲ့သင်ခန်းစာလေးဖြစ်ပါတယ်။ဒီပုံဟောင်းကိုပြင်တဲ့သင်ခန်းစာလေးကတော့ရန်ကိုမြန်ဆန်ပါတယ်။ပုံကလည်းတည်တံ့မှုရှိပါတယ်။ဆိုင်မှာဆိုင်ကြီးတွေမှာလုပ်မယ်ဆိုရင်ဒီကောက်လေးကအရည်သွေးလေးကောက်တယ်၊မြန်လည်းမြန်တယ်။ဆိုင်ကြီးတွေမှာတော်တော်များများဒီတိုးကိုသုံးတာပေါ့နော်။အရှင်တိုးလိုလည်းပါတာပေါ့။အရှင်တော်နဲ့တောင်းတာပေါ့တကယ်လို့ဆိုင်ကြီးတွေမှာဆိုလူများနေမယ်ဆိုရင်ပုံကြီးတစ်ပုံပုံဟောင်းတွေပြင်မယ်ဆိုရင်အရှင်အကြာကြီးပေးရတာပေါ့နော်အဲ့လူများနေဆိုအဆင်မပြေအတွက်အရှင်တော်တွေတောင်းရတယ်လူကူမြန်ဆန်တာပေါ့ဗျာပုံလေးတွေပါဒီသင်ခန်းစာလေးကိုကျွန်တော်နမုန်းလာလေကျွန်တော်တော့ပြမှာဖြစ်ပါတယ်ပထမဆုံးဆေးဖိုင်ဝဲဖြစ်ဖြစ်ကိုတုံးချင်တဲ့ဖိုတိုရှော့ကိုရန်ပြီးတော့ဖွင့်ပါဖွင့်ပြီးကျွန်တော် open ဆိုတာပုံလေးကိုခေါ်ပါမယ်ဟုတ်ပါပြီကျွန်တော်ပုံခေါ်ထားပါပြီဒီမှာပုံကိုကြည့်လိုက်တာ ਨੇ သူရဲ့မျက်နှာပေါ်မှာ watch channel တယ်နောက်ပြီးတော့အမေးဆက်တွေကတော်တော်လေးကိုများပါတယ်မျက်နှာတိတ်တက်မှုမရှိပါဘူးကြည့်ရတာမရှင်းနေပါဘူးဒီကောက်လေးကိုကျွန်တော်ဒါမဲ့အနေထားနဲ့ Photoshop နဲ့ပြင်မယ်ဆိုရင်တော့အများဆုံး10မိနစ်လောက်တော့ကြာဘူးနော်10မိနစ်15မိနစ်လောက်ပေါ့ဒါမဲ့တကယ်လို့အရှင်တိုးတယ်နဲ့သုံးမယ်ဆိုရင်တော့အဲ့လောက်တော့မကြာဘူးနော်ဆိုင်ကြီးတွေမှာဆိုရင်လည်းဒီလိုမျိုးအရှင်တိုးတယ်နဲ့သူကသူပြင်ရတာပဲ Photoshop ဆိုတာကတော့ပြောရမယ်ဆိုရင်ပုံတပုံပြင်မယ်ဆိုရင်တော့ Photoshop တစ်ခုတည်းနဲ့လေပုံဖြစ်တယ်လို့ပြောလို့မရဘူးနော် Photoshop နဲ့တွဲသုံးတဲ့အရာတွေအများကြီးရှိရမှာနော်ဟုတ်လားပုံဟောင်းတွေပြင်မယ်ဆိုရင် HD တိုးတယ်ကိုကျွန်တော်ကိုယ့်ကိုတင်ဆက်ထားဖို့လိုတယ်လိုအပ်တဲ့ shot အရာတွေကိုကျွန်တော်စုစည်းထားဖို့လိုတယ် Okay ကျွန်တော်ပြင်စရအောင်နော်ဒီမှာကြည့်ပါနော်သူ့ရဲ့ original နဲ့ပုံကတော့မျက်နှာမှာ watch channel အနေဆက်လေးအမေးဆက်လေးတဲ့ပေါ့နော်မျက်နှာကြည့်လို့မကောက်ပါဘူးအခုကျွန်တော်ပုံခေါ်လိုက်ပါပြီခေါ်ပြီးရင်ကျွန်တော်အစားဆုံးနေပြီးတော့ဖိတာကိုသွားမယ်နော်ဖိတာသွားမယ်ဖိတာကဖိတာထဲကနေပြီးတော့ကျွန်တော် imaginary mess ထဲဝင်ပြီးတော့ကျွန်တော် noya word ဆိုတဲ့စာသားဝင်ပါတယ်ဒီတော့ကတော့ဒီပြောမယ်ဆိုရင် download ဆွေးပြီးရင်ကျွန်တော်စက်ထဲမှာမောက်ထားရတယ်ဒါပေမဲ့ Photoshop တွေမှာတော့မပါဘူးပေါ့နော် okay ကျွန်တော်ဝင်မယ်ဒီမှာဒီပုံဟောင်းတွေပြင်တဲ့နေရာမှာဒီတိုးလေးတွေအရန်ကိုအသုံးဝင်တယ်ဘာလို့လဲဆိုတော့သူ့ဟာသူ့အော်တိုမိတ်တဲ့ပြင်သွားတယ်ဗျကိုဘာမှချိန်ကမလို့ဒီမှာဒါဒီဖက်ဆိုရင်ဒါ original ပုံနော်ဒီဖက်သူ့ကိုသူလှုပ်ပေးလိုက်တာနော်မျက်နှာတည်တဲ့မုန်နေနေရှိသွားတယ်ဒါပေမဲ့အသေးစိတ်တွေကိုကိုပြန်ချိန်ချင်တယ်ပြန်လိုချင်တယ်ဒီထက်မကလောက်ဆိုတော့ကိုကိုပြန်ချိန်လို့ရတယ်နော်ကျွန်တော်ကတော့သူပေးထားတဲ့အတိုင်းပဲကျွန်တော်ယူမှာနော်အစင်တော့ကိုကြည့်ပါအဲဒါဆိုရင် okay okay ကျွန်မနဲ့မျက်နှာကြည့်ပါဦးနော်ခုနပုံနဲ့ဆိုင်တော့ဒီပုံကပို့ပြီးတော့ကြည့်ကောက်သွားတယ်နော်ပို့ပြီးတော့ကြည့်ကောက်သွားတယ် Okay နောက်တစ်ဆင့်ကိုကျွန်တော်တက်လက်မယ်နော်နောက်တစ်ဆင့်မှာကြတော့ကျွန်တော် Window ထည့်သွားမယ်အချင်းတိုးဖြစ်တောင်းရမှာဖြစ်ပါတယ်အချင်းတိုးတွေကတော့တော်တော်များများလေးအသုံးဝင်တယ်အချင်းတိုးတို့အများကြီးရှိတာပေါ့နော်ဒီပေါ့ passport တပုံနဲ့ show ရတော့ပုံပြင်တာလေအချင်းတို့အဲ့ဒါလေးလေလိုအပ်တယ်โอเคကျွန်တော်အရှင်တို့တို့မယ်ဒီမှာအောက်ဆုံးမှာရှိတယ်ကျွန်တော် frequency saturation ဆိုတဲ့စာသားလေးကိုကျွန်တော်တစ်ချက်နေပါမယ် Okay သူ့ကိုတစ်ချက်နေတာနာသူ့ရဲ့လေယာတွေတင်းနေသုံးเนาะလေယာသုံးခုပွားပြီးတော့ဒီမှာဖောက်လေးတစ်ခုပေါ်လာတယ်ဒီဖောက်လေးကကြာတော့ discussion မလာဆိုတော့ဖောက်လေးကကြာတော့ Photoshop မှာလည်းပြင်လို့ရတယ်ကျွန်တော်အရင်တော့ Photoshop နဲ့ပြင်ဖူးတယ်ဒီလိုတက်ဆိုင်ရเนาะဒီ gashin bla တွေကဘယ်ထဲမှာရှိဆိုဖိတာထဲကနေပြီးတော့ကျွန်တော် bla မှာရှိတယ် bla ထဲကနေပြီးတော့ gashin bla ဆိုတာရှိတယ်ဒီကောင်နဲ့ပြင်လာဒီကောင်ကမျက်နှာဝါလိုက်တဲ့ပုံစံမျိုးအနေထားတော့ပေါ့เนาะဒါပေမဲ့ Photoshop နဲ့ပြင်ရင်တော့အချိန်ကြာတယ်ဒီတိုင်းအချိန်သုံးမယ်ဆိုရင်ပုံများတာပေါ့เนาะဒါကတော့သူ့ကိုသူ automate တဲ့နေတာသမားသုံးသူ့ရဲ့အနေထားကိုသူကသတ်မှတ်ပေးလိုက်တယ်ဒီကောင်ကမှသူရဲ့အနေအထားကိုတမဲပေးတာကမလိုဘူးမကြိုက်ဘူးဆိုရင်ကိုကိုပြန်ထည့်လို့ရတယ်။ဥမာနေတာသမား၄ဆိုရင်၄ပေါ့။နော်။၄ဆို၄ပေါ့နော်ဒီနေရာမှာ
လေးဆိုလေးเนาะအစာရှိရဲကိုကြိုက်တဲ့လောက်ကိုထည့်လို့ရ6ဆို6ကိုလို့တဲ့လောက်ပေါ့เนาะခုနနေတာသမား3သူပေးထားတယ်တိုက်ကျွန်တော်ကနေတာသမား3ပဲအနေထားထင်တယ်ပြီးရင်ကျွန်တော် okay ဆက်နိုင်မယ် okay okay ဆက်နိုင်ပြီရတယ်နောက်တစ်ခုပေါ်လာတယ်သူကเนาะဒီတည်းဒီကောင်လေးပိုလိုချောနဲ့ပြင်လို့ရတယ်เนาะဖစ်တာထင်မှရှိတယ်ဖစ်တာထင်မှတယ်ဘလာပဲဘလာထဲကနေမှုရှိမလားလို့မသိဘူးဒီကောင်ကြောက်เออโอเคဒီကောင်မှာလဲသူကတက်မဲ့ပေးတာလဲဒီမှာ69ရနေစေเนาะအများကြီးတက်မဲ့ပေးတော့ကိုကိုလည်းတက်မဲ့ပေးလို့ရတယ်เนาะကိုကြိုက်တဲ့လောက်ကိုဖန်တီးလို့ရတယ်ကိုသူပေးတဲ့အနေထားလို့ရှင်လဲအဆင်ပြေတယ်ဥမာသူပေးထားတာတော့69ကိုကြတော့နေနေသူပြောင်းလို့ရှင်20ထက်ကြည့်လာနော်ပို့ပြီးတော့လာတော့တယ်နော်ဒါကိုလိုချင်တဲ့အစိပ်ပိတ်လေးကိုကိုကိုပြင်လို့ရတယ်ဒါကတော့သူတက်မှတ်ထားတဲ့69ဆိုတာကတော့သူကတက်မှတ်ထားပေးတယ်သူတက်မှတ်ထားပေးတာဟာကိုကမကြိုက်ဘူးဆိုရင်နောက်ထပ်ပြန်ပြီးတော့20ထည့်လို့ရတယ်ဒါကိုရဲ့ပုံပေါ်မှာမုံတင်တယ်ပုံပြင်မဲ့အနေထားလေးမှာပုံကိုကြည့်ပြီးတော့ကျွန်တော်အချိုတင်ကိုချိုထားတော့ပါโอเคจโนบีอ่ะนะจโนโอเคไหนป่ะโอเคทีมนี้ก็ตัวไม่เมียได้ป่ะอูตู้เยอะคู่ลุกส่งท่าได้ปองไม่เมียได้ถ้าออริจินัลปองเนี่ยก็ตัวเมียได้ด้วยที่อปอซงก็เลเยอร์มากรอสสว่ามาไฮกลีทับพี่แล้วทีมาเดเวลสเลเยอร์มาสเตอร์ก็ตะชั้นได้ไล่ป่ะนะถ้าส่วนนี้เนาะปอล่ะป่ะพี่นะถ้าส่วนนี้จิๆป่ะခုနောက်ပုံနဲ့ဒေတာပုံရရှိပါတယ်။ Okay ကျွန်တော်တိုင်ပါမယ်။ Okay ပုံထွက်လာပါပြီ။ Okay ဒါအခုပြင်လိုက်တဲ့ပုံခုနော original ပုံကိုကျွန်တော်တို့တွက်ချာ။ဒါ original ပုံဒါအခုလုံလိုက်တဲ့ပုံလေးပါနော်ဒီမှာချင်းလိုက်ပါခုန original ပုံနဲ့ဆိုရင်ဒီပုံကရမ်းကိုတည်တက်မှုရှိသွားတယ်ကြည့်လို့ရတာလည်းကောင်းတယ်မျက်နှာရှင်းလင်းသွားတယ်ပေါ့နော်အသားကလည်းသူကပြင်ထားတာတဲ့ရမ်းကိုညှိတယ်ဗျာသူပြင်သွားတာနော်သူရဲ့အချင်တော်ကပြန်ပြင်သွားပေးတာရမ်းကိုတည်တက်ပါလေโอเคဒီလောက်ဆိုရင်တော့တင်ချင်းတော့နားလေသဘောပေါက်မင်းထင်ပါလေဒီသင်ခန်းစာမှာလိုအပ်သောစာဝေးများကိုအသုံးပြုလို့ရှိရင်တော့ဆက်သွယ်ဝေယူနိုင်ပါတယ်ဆက်သွယ်ရမယ့်ဖုန်းနံပါတ်ကတော့ထိုင်လန်ဖုန်းတူညကိုတူညာ998 2342ညတို့ကိုဆက်သွယ်မေးမြန်းနိုင်ပါတယ်